ငါလည်းဒီလိုတိုင်ပါတယ်အဲ့ဒီ idea နဲ့အဲ့ဒီ ambulance နဲ့တကယ်တစ်ချက်သေးတာကောင်းကြီးလို့ဟာရောမင်းအောင် ram မသွားဆန်ပြီအေးဘောလန်းကောင်းသွားကြုံမှာဘောလန်းကောင်းသွားကြုံမှာဟာဟာရောရောလားစားပဲရောဟာโอ้ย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 เจ้เอ้าช่วยไปกี่เฮ้ยมินิฮะบ่าโดเอ้าซ้าไปดิฮะสะตักก็900กิโลมาตีได้ดีไล่โดอ่ะโอ้ตายเนาะเนี่ยเจ้โอ้ยเจ้เอ้ามาเข้าไล่ตากองอยู่โฟมันเก้ทีนี้หมอโดเบฮีโร่ล่ะตะแฉะแท้เนี่ยอติตัดปะเมสู่เลยซอยันเจ้เนี่ยซีลองเอเดสดีโร่ฟรีอัลโกริทึมအကျဉ်းသား scale တွေကိုကြည့်ရှုခံစားကြမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ထုံးစံနိုင်မယ်ဒီ video လေးမစခင် video လေးကို like လေးရှင်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ပြီးကြတော့ VPN လေးချိန်ပြီးတော့မှ video လေးကိုစက်ကြည့်ပေးကြဖို့လဲကျွန်တော်ဗားတယ်တောင်းဆိုချင်ပါတယ်ခင်ဗျာဆိုတော့ကြောင့်မလို့ let's go ကောင်းကြီးကိုကဲကျွန်တော်တို့ခုညင်တွင်းနေရတော့ item bay ရဲ့ emblem set ရဲ့ပေါ့နော်ဩဒီ raw ရဲ့ item bay နဲ့အားယောမကောင်းကြီးတစ်ချက်လေးဟာယောကျောင်းမင်းအားယောဟုတ်ပါမလားယောငါလည်းဒီလိုတိုင်ပါတယ်အဲ့ဒီ idea နဲ့အဲ့ဒီ ambulance နဲ့တကယ်တစ်ချက်သေးတာကောင်းကြီးလို့ဟာရောမင်းအောင် ram မသွားဆမ်းပြီ ram မသွားကိုင်ပြီကောင်းကြီး show တကယ် one hit ကောင်းကြီး ram မသွားဆမ်းပြီနော်အဲ့ဒီ item ပေးရဲ့အဲ့ဒီ ambulance ဆက်ရဲ့ oh my god show တော့ခိုင်တက်အောင်ကြည့်လိုက်ဟာရောတက်အောင်တွေးကိုင်းထွက်သွားတာဟာရော oh my god သွားဆမ်းပြီကောင်းကြီးသွားဆမ်းပြီကောင်းကြီးလည်းသွားဆမ်းကြည့်လိုက်ဟုတ်လားမဟုတ်လားကျွန်တော်သိချင်တယ်သွားဆမ်းလောက်မယ်ကျွန်တော်ကိုယ်တိုင်လည်း oh my god ဟာဒါရဆောင်းရင်ကျဲတယ်ကောင်းကြီးလို့ရကောင်းခိုင်ခုကကိုပဒန်းကိုပဒန်းခဏလေးဟောယောကိုလာအိုင်ဟောယောပြောပဒန်းချုံလာပါအရောဟာယောဟေးဟောယောယောယောခဏလေးအဲ့ဖလစ်ကာနဲ့ပက်စင်းနဲ့တွဲတုံးသွားတာမလားအဲ့ပဒန်းဟောခဏလေးချက်ကြည့်အောင်အဲ့ဟောယောယောဟေးယောချေချေကောင်းကြီးကိုချိုးလာအောင်နေတိုင်းကိုချိုးလာအောင် Oh my god Oh my god ဒီကိုစင်းနဲ့တွဲတုံးသွားတာမလားချေကြီးကွာအဲ့ဘာတော့အခုကကျွန်တော်ဇီလောင်ရဲ့ item bay ကိုသူပြနေတာပေါ့နော်โอเคဟာရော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 အဲ့တော့ချွေးမကြီးဟာရောမီနီဟာဘာတော့အဲ့တော့စားပြီဒီဟာဟာရောအဲ့ဒီ item အဲ့ဒီ item bay ကိုစက်ရင်အဲ့ရောတဲ့အောင်မှမခံစားနိုင်ဟာရောအဟုတ်ပါမလားခေါင်းကြီးတို့အဲ့ဒါကြီးအဟုတ်ပါမလားဖြစ်နိုင်ပါမလားခေါင်းကြီးတို့မရအောင် RAM တော့သွားစမ်းကြည့်မှာရတော့ဘယ်နဲ့ချက်မှမခုတ်လိုက်ဘူးခေါင်းကြီးတို့ရတော့မကြောက်တက်သွားတယ်တို့ဆက်ကမကြောက်တတ်တော့ခေါင်းကြီးချိုးလာအောင်မြန်မာလူကြီးဝင်တော့တာဟာဟေးဟေးဟေးဟိုဘက်ကပေါင်းနေကွန်ပျူတာတော့မဟုတ်ဘူးမလားခေါင်းကြီးတို့ဟာဟာဟာခေါင်းကြီးတို့ဟုတ်ပါမလားမရတော့ဘူးကျွန်တော်တို့သွားဆမ်းပြီသွားဆမ်းပြီဈေးလောင်းဒီ item ပေးနေကျွန်တော်သွားဆမ်းပြီအဲ့လိုချန်လို့ရလားသွားဆမ်းပြီတကယ်လို့မရရောဒီကောက်သွားဆမ်းပါသွားဆမ်းပါမင်းမလုံးနဲ့အဲ့လိုပြေးတော့မလုံးနဲ့စားပေးတယ်ရောင်ကြီးမင်းတို့ကဆောင်းရဲထွေတယ်ဟာဘာတော့ဟာအဟောဘောင်းတော်ကြီးလို့ရဒါကြီးဘာအီတော့ကွာခရီးစီခရီးရှင်းကန်လားဘာတော့ဟောကြီးဒါကြီးတော့ရွှေချနေပြီနည်းနည်းဥပပေါ်ဖြစ်နေကလာကကြည့်နေရတယ်လို့ပဲဟောကြီးလို့ရဇီလောင်းကလာမင်းသားဖြစ်နေပြီဟုတ်ပါမလားဒီကွက်ကြီးကဟောမဟုတ်တော့ကျွန်တော်တစ်ချက်တော့ဘာဆန်းကြည့်လောက်မယ်အိုင်တမ်ဘေးနဲ့ Oh my god တော့ဟုတ်ပြီအာတခင်ကြီး Ades Okay Ades ကဒီ item ဘေးကိုဆက်ဖို့ဟုတ်ပြီတစ်ချက်ပဲထိုးမှာဗာညာဘော Okay ကြည့်လိုက်မယ်တကယ်တစ်ချက်ထိုးလာတာအေးယောင်မင်းကမိကခရီးသွားယူတော့မိကမေးရပါစားလို့မအေးယောင်ရေမိကခရီးတွေပါသွားအုပ်တာလို့ ADS ကဒါမှမဟုတ် तू ကစိုးစိုးလို့လိုတဲ့အတွက်ကြောင့်မို့ तू ကစိုးရသလောက်ဘယ်ရရရ तू ကအုပ်နေတာပေါ့နော် तू ကမြ мян ပြေးကျင်နေတဲ့အတွက်ကြောင့် okay ပထမဆုံးစထောက်ပြီးသူလေးလည်းမဆမန်းလေး okay ဒီမဆမန်းလေးကတော့ तू ရကိုင်းနေဆိုတော့မသေးစရာအကြောင်းတော့မရှိပါဘူး level 6ဆိုရင်ဟောဒါမှမဟုတ်4မိနစ်ကို तू ကအေးယောင်စိုးရအေးယောင်140ကျော်နေပြီ5မိနစ်မပြည့်သေးဘူး200ပြီးတော့မဟိုက်ဖုန်းလိုက်ကျွန်တော်တော့လည်းမဆုနိုင်ဘူးဥမာကောဟာရောဘာလို့ဟာဘူးရှင်းပြဲတော့ဝင်လာပြီးရင်မိုက်လိုက်လိုက်ကောဘာလို့ဟာပေါ်ဒီက ADS ကိုတစ်ချက်ထိုးတာပဲကြည့်နေတာကွာအပြည့်နှစ်ချက်သုံးချက်တွေထိုးနေရတာမမိုက်ဘူးပြီးမလာဘူးကောင်းကြီးတို့ရတစ်ချက်ထိုးတော့ကြည့်နေဟိုကေဒါလေးတွေအတော့အတာအပွားမွားလေးဟာရောအဲရောတစ်ချက်ထိုးကရတော့မှာကောင်းကြီးရှိုးလိုက်တော့အခုတော့နှစ်ချက်ပဲထိုးတော့တာနှစ်ချက်ပဲထိုးတော့တော့ကောင်းကြီးတို့တစ်ချက်ထိုးကရတော့မှာခဏလေးစောင့်အမှန်တစ်ချက်နှစ်ချက်ဟုတ်တယ်ဗျာနှစ်ချက်ထိုးလေးကြည့်နေပြီอ่าโหดอปอแลนอปอแลนตัวกูอ่ะอีซี่ลิเวเฮ้นะอ๋อบีบยา2เฉ็ดมัน2เฉ็ดดิเวมานะ2เฉ็ดนี้ลุบออกฮะโหดเลยเปียฮ่ายองเยไอ้เนี่ยทีไลท์โอ้นี่บีเนาะโอ้ยองตะเฉ็ดยองยองอยู่ตะเก้ตะเฉ็ดโทยองนี่บีตะเฉ็ดโทมาแม่ฉิงนี่ยองนี่บีกาวญูสะตักก็900ปีတော့มาทีแรกดิไลท์โทอ่ะโอ้มายก็อดตัวนี้โหสะตัก900ปีတော့มา10นาทีโหไอ้เนี่ยดิไลท์โทเลยล่ะโอ้มายก็ပြောင်းရဲ့ဟိုဘက်က record တော့ပြနေသေးတယ်ဘာကောင်းတော့ဟာအယောင်ခဏလေး show အမတစ်ချက်ထိုးဆိုတာကောင်းယူအဲ့ဒါပဲအမ flicker နဲ့ပါထိုးထိုးပေးလိုက်တယ်အမ double key အမနောက်တစ်ခါ
ဖွက်ပဲ။အော်ရောင်ရောင်ရောင်တချက်ထိုးမဟုတ်တော့ပါ။ဒီကောင်တော့နင်းမာသွားပြီ။ကောင်တော့နင်းမာသွားပြီ။နောက်ခိုင်းဝေတွုံးပါဝေတွုံးပါကောင်ကြီး။အိမ်ပေါက်ပါမှာရှော့အင်းအိမ်ပေါက်ပါမှာတေးရတာတန်လာဟဲ့တန်လာဟဲ့ရှော့ကဲကျွန်တော်တို့ခုမြင်တွေးနေရတော့မြင်းနဲ့အတိုင်းပဲကျွန်တော်တို့တွေလုံးဝခုံခုကြီးပေါ့နော်။ Okay ထရစ်ဒလာနဲ့ကျွန်တော်တို့ကအဲ့မင်းရရင်ဟိုအဲ့ဒီတော့ရေးသေးမှာတော့ရှူရောက်ရေးနည်းနည်းလေးဟာဟိုကောင်းတယ်ဟာဖလီကာနဲ့စကေးတူအစုံလေးနဲ့အင်းဆုံးတက်ပြလိုက်တာရောက်ရောက်ရောက်မင်းသေးတော့မှာလေသေးတော့မှာလေဒိုင်းမလေးမသေးသေးဘူးရာရောက်ရေးအခုမသေးတာဟာခေါင်းကြီးမသေးဘူးမသေးဘူးရောက်ရေး Oh my god အာဖလီကာလေးနဲ့ရှောင်ပြလိုက်တယ်အာဘွတ်တီပြခေါင်းကြီးလုံးဝတော့စကေးနဲ့ဆော့တာစကေးနဲ့ဆော့တာဟောင်းညူဘာရှုံလို့မရအောင်စကေးနဲ့ဆော့တာโอเคတားရောက်ရင်စကေးတူလေးနဲ့ညောင်ပြရနေတာကောင်းလိုက်လားအာစကေးဝါလေးပတ်လိုက်ပြီဆိုလွတ်လိုက်တော့ရီကောလေးပါပြလိုက်ဖာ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 အဲအဲအဲဟောင်းဖရီယာနဲ့ရှင်းနေတာဟောင်းတဖရီယာနဲ့ရှင်းနေနိုင်တယ်ဆိုတာနဲတဲ့စကေးအိုးကောင်းလိုက်တော့ဖရီယာဆိုတာလေဘိုင်ဝမ်းရှင်းနေဖရီယာလိုဟီးရိုးမျိုးထိုင်ရထိုင်ရတာတကယ်မလွယ်တာအာရီကောတော့ပြနေသေးတယ်ကောင်းကောင်းဟုတ်တယ်ဗျာဒီအောင်ရေအဲ့မှာကောင်းလိုက်တာကောင်းညူဖိုးမန်ใช่ป่ะ playmaker ဆိုတာအဲ့တော့ပြောတာကောင်းကြီးလို့ရှောင်းရောင်ဒါမှလည်းဘယ်တည်းနိုင်သွားလဲကြာသွားလားကိုမသိတိုင်း Oh my god ကောင်းတော့ကောင်းတယ်ဖမ်းပြီးလိုက်တာဟုတ်တယ် CC လိုဟီးရိုးမျိုးရှင်ထင်းများနေဒါမှလည်း CC က CC က level 4မြောက်သေးဘူးဖြစ်တဲ့တော့ကြောင့်ဒီကောင်ကဘလုံးနေတာတယ်လို့တော့ပြောလို့ရတယ် Okay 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 အားရောင်းရင်ပြေးတိုင်းမလဲမရဘူးခင်ဗျာနှစ်ကောင်ပေါင်းလိုက်တော့2ပတ်ဆက်ဝဲတွေးနေအမရီကောပြတော့အဲဟုတ်ပြီဗျာအဲအစွဲနေပါထုတ်ပြနေပြီဟုတ်တယ်အဲခဲ့ဒီဘက်ရိုက်တော့မှာမဟုတ်ပြီဗျာရိုက်ပြီကောင်းကြီးတို့ဆိုင်တဲ့ဒိုင်တဲ့အောင်မင်းရိုက်မဲ့ချင်စောင့်နေနော်ရရအမ်ဒါပေမဲ့သူမရလိုက်ဘူးဟုတ်တယ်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 ဗျာကောင်းကြီးတို့ရှိုးလိုက်ရအဲရီကောပြန်ပြတယ်တန်ပါတယ် legend reboy နဲ့ပြခံရတာကောင်းတယ်ကောင်းကြီးဖရီယာနဲ့ဘိုင်ဝမ်းရိုက်လို့မရအောင်နော်ဖရီယာဆိုရဲဟီးရိုးနဲ့ဘိုင်ဝမ်းရိုက်လို့မရအောင်ဖရီယာပေးပြီးတော့ရိုက်ပြီလားဘိုင်ဝမ်းရုတ်အေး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 ဒီဖွင့်ပြီးရောင်းကောင်းပြေးပြီဟာအယောင်ကောင်ပြန်ဝင်လာတာမိုက်တေကောင်ကွာအဲ့ဒီဝင်မိရိုက်မောင်ပြန်ဝင်လာအယောင်ဘာရောအေးဘောလန်းဘောလန်းကောင်သွားချုံမှာဘောလန်းကောင်သွားချုံမှာဟာအယောင်ယောရစားပေအယောင်ဟာအုံးစုလိုက်စားပေပြန်ပြန်ကြည့်ပြန်ကြည့်စားကောင်ကြီးပြန်ကြည့်စားကောင်ကြီးအမှန်ကြည့်လိုက်ဗျငါ့ရောက်တာအမှန်အကန်ကြီးမဖုတ်ပဲပေါ့ငါ5ပါဆက်ဝါ Oh my god အမှန်စားပေပါပေးလိုက်ရတယ်ဖရီယာလိုဟီးရိုးမျိုး5ပါဆက်ကောင်သွားအုပ်တာလို့ဒါပေမဲ့ဖရီယာ level 15ပြည့်နေရလဲဖားတယ်ဗောနော်ဘွားကကောင်းနေရပါဘာဘာတော့ဟာဒါဘာတော့ဟာအော်ဒါမှာကောင်းညွတ်သိပြီဒါ तू อ่ะအချွန်ညာဝင်တာ Okay သဘောကျတယ်ဟာညောပြေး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 ရမှာညောပြေးတာပြေးတာပြေးတာပြေးစရာရှိလာတော့ပြေးရမှာပဲဘာလို့လဲဆိုတော့ဖရီယာ AD ဖွင့်လိုက်ပြီဆိုရင်ဖရီယာ AD ဖွင့်လိုက်ပြီဆိုအရိုက်ခံမှုဦးဦးဦးကောင်းညွတ်ရာကဲဘလို့လဲကောင်းယူဒီနေ့မှာ1 hit ဖေးတွေ1 hit hero တွေကိုကြိုက်မှာကြိုက်ရလားကျွန်တော်ဒီနေ့တင်ဆက်ပေးသွားတော့1 hit ADS 1 hit hero 1 hit Zilong Zilong တော့တကယ်လားမကယ်လားတော့မသိဘူးကွာဒါပေမဲ့ကျွန်တော်သွားဆမ်းမှာပဲဖြစ်ပါတယ် run မှာကျွန်တော်တော့8 item ဖေးနေသွားပြီးဆမ်းမယ်တကယ်ချမ်းလားမချမ်းလားဆိုတော့သိကျင်တယ်ကောင်းယူဆိုတော့ကျွန်တော် brother တွေ DBO လေးကြိုက်တယ်ဆိုရင် like လေးပေးပြီးတော့ channel လေးကို subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ခင်ဗျာဆိုတော့တကယ်လို့ DBO ကိုအမ် TikTok ကကြည့်နေတယ်ဆိုရင်လည်းပဲ TikTok account လေးကို follow လုပ်ခဲ့ဖို့မမေ့ပါနဲ့ပြီးကြတော့တကယ်လို့ Facebook ကကြည့်နေတယ်ဆိုရင်လည်းကျွန်တော်ရဲ့ page လေးကို like လေးပေးပြီး follow လုပ်ခဲ့ဖို့လည်းမမေ့ပါနဲ့ခင်ဗျာကဲဆိုတော့ကျွန်တော်တောင်းဆိုစရာရှိရလေတောင်းဆိုပြီးတော့ဖြစ်တဲ့ကြောင့်မလို့ကောင်းကြီးတို့ရေဒီနေ့တော့တော့လောက်ပါပဲနောက်နေ့မှာဘယ် hero တွေဘယ်လိုမျိုးကြည့်ကျင်လဲဆိုတော့ကွန်မန့်မှာတစ်ချက်အပန်းမကြည့်မိုင်ငယ်လို့ရပါတယ်ခင်ဗျာကျွန်တော်ဖြည်းဖြည်းချင်းနဲ့တင်ဆက်ပေးနေပါတယ်ကဲဆိုတော့ကျွန်တော်ဒီနေ့တော့ကတော့လောက်ပါပဲအားလုံးပဲပိုက်မယ်ပါခင်ဗျာ